အားလုံးပဲမင်္ဂလာပါရှင်။အခုတခါဖတ်ပြပေးခြင်းနဲ့စာအုပ်ကတော့ဆီယာမစပယ်ဖြူနုရေးသားထားတဲ့ခိရဲ့အချစ်ရဲ့ဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်။နားစင်ခံစားပေးကြပါအောင်ရှင်။အပိုင်းလေးနေရမဟုတ်တော့လေနေရပမာမြတီရာကျင်နေရသည်ရန်ကုန်သည်တဖြည်းဖြည်းတော့နေပြောပွဲအရက်ဖြစ်လာပြီ။စိတ်တူကိုယ်တူပေါင်းဖက်ခဲ့သည့်ငယ်တငယ်ချင်းရန်ကုန်တွင်ရှိနေခြင်းကလည်းပင်မထိရှာသောနေရများကိုရင်ဆိုင်ရေးလာစေသည်အပူရောသည့်တပ်ပြင်းမော်များနေရာတွင်အပြုံးနူတို့ဝင်ရောက်စေသည်တည်ရွယ်များရာသည့်အလိုက်အယောင်ပြောင်းစေကျွေသက်စေတဖန်ဝေစဲမှပင်သူတို့နှစ်ဦးအကြားကတန်ရောစဉ်ကအယောင်ပြောင်းစာပြုခဲ့ပြီးခပ်ပါးပါးသာလွှာထားသည့်နေရန်ကိုဖောက်လျက်ခြေချဖို့အရေးတွေ့ဝေခဲ့သည့်နာယီစက္ကန့်များစွာခြေလမ်းများတွန့်ဆုတ်ဆုတ်ရှိစေမှပင်မြစ်တာကန်ကပြထန်းခဲ့ပြီးသူတို့လက်အစုံမြဲမြံခဲ့ရပြီခုတော့ချစ်သူသက်တမ်းသုံးနှစ်ပြည့်မြောက်ခဲ့လေပြီဒီသုံးနှစ်တာအတွင်းမြတီရာဤနှုတ်ကပထမဆုံးအချိန်စကားဆန်းကြားရခြင်းမှာကြော်စီဦးကိုအံ့အားတင်စေသည်ထူးထူးဆန်းဆန်းမာလာမေမြရုံးကဘလို့လုံးပါလေခွင့်ယူမှာပေါ့မြတီရာသည်ကော်ဖီခွက်ကိုကြော်စီဥထံကန်၏ဒီတချိန်စူးစမ်းမိသောမျက်ဝန်းများ၌တစုံတရာကိုစိုးရွံဟန်များကန့်ညိနေလေသလားသို့သောအပြုံးကတော့ကြည်လင်မြဲပါဟာမလိုက်ပါနဲ့လန်းခီးကကြမ်းနေငါလေခဏပါမင်းမရဲ့စိတ်မပူပါနဲ့ပြီးရောလေကျင်ငနေနာသောစိတ်ကိုမြတီရာအပြုံးဖြင့်ဖုံးသည်အမေစကားတို့ကိုအခါများစွာလိုပြီးမြို့သိသည်အာယုံတွင်မကြမကြပြက်ပြက်ထင်ထင်မြင့်တက်သောမျက်နှာအလှကိုမိဖြောင်ရသည်ဆန်ရွယ်ခွေလေးလေးအနာသက်သည်ဒစိမ့်အမျိုးသမီး၏မျက်နှာထိုမျက်နှာသည်မြတီရာ၏အိမ်မက်တို့တိုင်းမကြမကြတက်ဝင်နှောက်စေမြတီရာသည်သူ့လက်ကိုလှမ်းဆုပ်လိုက်သောချစ်သူလက်ကိုတခဏမျှငေးသည်ကြံတော်လန်း၌အဖေသူကိုတွဲယူမည်လက်ပါလေဝေါကနေအတန်နှင့်အတူပြိုကျလာသောလူငယ်လူရဲတို့ကိုမိခိုင်းနှင့်မြတီရာတင်ဆောင်နေရသည်စကားသံများရည်သံများအရာအသွေးဆုံးသောလူငယ်တို့၏အရေးသည်တင်နန်းခမ်းမမှသည်အင်းစိန်လန်းလဲရန်လန်းပြည်လန်းတဝိုင်းသို့ရှမ်းကြလေတော့မည်တင်နန်းတစ်ချိန်လွတ်ပြီးနောက်တစ်ချိန်ကမူနာယီဝတ်နေလျင်လွတ်တော်မည်ထထလွင်တယောက်သည်အင်္ဂလိပ်စာတင်နန်းရှိရာ6လွာသို့တိုင်တက်ခဲ့ရ၍တတိတ်တိတ်ခုံလို့မောပန့်မစုံမီလူငယ်အုပ်ကိုတောက်ကဲရှောင်းနေရသောမိခလေးနှစ်ဦးသည်လူကုံတလောက်ရှိတော်မှာအဲ့ကျူကောင်တာသို့ဝင်ရ၏တနခါပကွက်ကြားနှင့်ဝင်တန်းမိခလေးကမူတင်တန်းအံ့မြီဟုများထင်မှတ်လေသလားမသိပြီကြွပါရှင်ဟုချို့သားစွာပြုငါလေသည်အမတို့တခုလောက်စုံစမ်းခြင်းလိုပါအော်ရပါတယ်အမတင်တန်းချိန်တွေတည်ချင်တာလားမဟုတ်ဘူးညမတင်နန်းသူတယောက်ရှာကျင်တာမိန်းကလေး၏မျက်နာထက်ကအံ့ဩရိပ်ကိုအမြင်၌မိခိုင်တက်ပြင်းဆိုင်မိပေသည်မလာ၍လည်းမဖြစ်မပြော၍လည်းမဖြစ်ပြီးမျောလင့်စရာမှာဒီတနေရာသာကြံတော်သည်သူတို့၏တောင်းချဆိုင်းရှာဖွေမှုသည်တညနှင့်တနေ့တိုင်ခဲ့ပြီးဒီတနေ့ဆိုရင်နှစ်ယောက်သာအလုံးမှခွင့်ပင်ယူခဲ့ရသည်ရွာပတ်သည့်အမှုမဟုတ်ပဲအဆောင်ပတ်သည့်အမှုသာသည်နွဲ့နွဲ့ကြောဆိုတဲ့မိကလေးကိုတွေ့ချင်တာညမဒီနေ့တင်နန်းတက်သလားမသိဘူးနော်ဒီနေ့ညနေ၄နာရီခွဲစားတဲ့တင်နန်းကပါမိကလေးကတင်နန်းသားများလက်မှတ်ထိုးသည့်စာရွက်ကိုလမ်းယူလိုက်ပါသည်ဟုတ်သူလာပါတယ်ရှင်ခဏလောက်စောင့်ကြည့်ပါနော်ဆင်းတော့မှာပါထထလွင်ရောမနေ့ကတင်နန်းလာသလားညမလေးခဏတော့အမဩဟုတ်ထထလွင်မနေ့ကတက်ပါတယ်ရှင်ဒီနေ့မတက်တာကျေးဇူးပါညီမလေးမြတီရာနှင့်မိခိုင်းတို့စိတ်မသက်မသာအချစ်ချင်းစိုက်ဆုံလျက်သူတို့စိတ်ကတော့အဆောင်သို့ဝဲလှရောက်ပြီးငိုတန်တို့သည်မနက်အစောပိုင်းမှာပင်သူတို့အခန်းနာရှန်လျက်ပထမတော့ဒေါသပုံထသည်နောက်တော့ဘသူကိုအပြစ်ဆိုရမည်မသိတတ်စွာအားငယ်ငုံကြီးတံများထထလွင်အပြောနှင့်တွေးမြင်ပုံဖော်ခဲ့ရသောကြီးတော်နှင့်ဒေါ်လေးတို့သည်တစိမ့်မိကလေးတို့ရှေ့ပင်မရှောင်နိုင်ရှာပေဝမ်းပန်တနေငိုကြီးနေချိန်မှာတော့တနာပွဲစူပူရန်ထက်ငိုရန်သာတက်နိုင်ပြီးထထလွင်မရှိတော့ပြီလေ
ပီးခဲ့သည့်ညကထထလွင်အဆောင်ပြန်ရောက်လာပါပြီခုနှစ်လအတွင်ပထမဆုံးအကြိမ်ညဘက်ပြန်မရောက်ချင်းကျိုးပြောခြင်းလည်းမရှိညကိုနိုင်ကြရင်တော့မိခိုင်သူ့ထံဖုန်ခေါ်သည်သို့တော်စက်ပိတ်ထား၏ဒီကလေးမှာပဲရောက်နေသည်နီမနေ့ပြန်အင်္ဂါလိုက်လာကြမည်ဟုတော့ဖုန်ပြောတဲ့နှစ်ဆုံနှစ်ဖြာကြားလိုက်သည်တလို့သို့တော်အခန်းပေါ်တို့မှာတညလုံးကျူးကြောင်းဆက်ဆက်မရသည်သို့တော်မနေ့တိုင်းလင်းသူ့အင်္ဂါ
ဝေးကိုပြေးရှာပြီ။မြတီရာသည်အိမ်မပြောင်းခြင်းဘူးဆိုသောစကားတန်ကိုပင်အခါခါကြားယောင်ရလေသည်။သူနှင့်မိခိုင်မှာတော့သုံးလလတစ်ချိန်အိမ်အပြေးပြန်ရသည်။ပုံမှန်ရုံးပိတ်ရက်နှင့်ပြန်တန်းဝင်ရုံးပိတ်ရက်ဆက်သည်နှင့်အိမ်ပြန်ကြရသည်။မိဘအိမ်မှာနှစ်ရက်သာနေချင်းရလေနေပြောသားပါပဲ။ပြန်ရင်တော့အလွမ်းနှင့်ခွဲခွာရသည်။ဒီတယောက်မှာတော့ဘလို့များပါလေဟုမြတီရာအပြစ်မဆိုလိုပေ။လောကတွင်လူတို့သည်အသွေးဆုံးသည်နှင့်အမျှအဖြစ်အပျက်ဆုံးသည်နောက်ခံကဘာဆုံးသည်တဦးဤစိတ်ခံစားမှုအမြင်နားလေရင်ကျက်မှုသည်နောက်တဦးနှင့်တူမည်မဟုတ်မြတီရာနှင့်မိခိုင်ပင်စိတ်တူကိုယ်တူရှိလာတော်လဲအလုံးစုံရာနှုံးပြေမဟုတ်ထထလွင်ကတော့သူတို့နှင့်ဆန့်ကျင်ဘက်တစ်မျိုးတစ်ပါးသာခုတော့ဘယ်အရမှန်မသိလွင်ခဲ့ရှာပြီးဖြစ်နိုင်ချေကြိုးကြောက်ဆက်ဆက်ခါဒီတင်နှန်းတို့နှစ်ယောက်သားလိုက်ခဲ့ရသည်သူစကားများတဲ့ရံဖန်ရံခါပါဝင်တတ်သည်နွဲ့နွဲ့ကြောဆိုသောနာမည်ကိုတတိယလျက်ရှာရန်ပြင်ကြရသည်တဲကြွေပြက်သည့်အလားငိုကြွေးဆဲဖြစ်သည့်အမျိုးသမီးကြီးများကိုထထလွင်ဤကလေးများထက်တွင်ပင်နားနေခိုင်းခဲ့ရသည်အဆောင်ရှင်များထံအကြောင်းကြားရသည်တိရိမြိုင်သည်မကြုံစဘူးသောခေါင်းစဉ်သည့်ဖြင့်စုပွက်ကြံရိတ်ခဲ့ပြီးဟောဟိုမှာတင်နှန်းစင်တော်မေမိခိုင်သည်ရုတ်ခနဲထရဲ့ဤတင်းနှံအခန်းတကားပွင့်လာပြီအခန်းပြင်သို့လှမ်းထွက်လာသောခြေလမ်းများမင်းကလေးတဦးအနီးသို့မိခိုင်ချင်ကပ်သည်နွဲ့နွဲ့ကြောအမိကိုစုံစမ်းသည်လက်ညှိုးညွှန်သောနေရာမှာတော့ခုမှပင်နေရာမှထရဲ့ခါလွယ်အိပ်ပြင်နေသည့်မင်းကလေးထထလွင်လိုပင်အေးအေးငြိမ်ငြိမ်အသွေးနှင့်မင်းကလေးသည်ရှောင်းလမ်းမှသည်တကားဝါသို့ဦးတည်လာသည်မိခိုင်သည်နွဲ့နွဲ့ကြောနှင့်မျက်နှာချင်းဆိုင်ရသည်ထထလွင်ဤအခန်းပေါ်များဖြစ်ကြောင်းမှအစပြုကလာရသည့်အကြောင်းကိုပြောပြမိတ်ဆက်ရသည်။နောင်နာကြကြ၌ရက်နေသောမြတီရာမှာမိန်းကလေးမျက်နှာအမှုအရာပြည့်ရင်းပုံကိုမြင်လျင်ဒီအရေး၌တနည်းမဟုတ်တနည်းနှင့်ပတ်သက်နေပေလိမ့်မည်ဟုအတက်တွေးလေသည်။ကျမမသိဘူးမ။ဒီနေ့မလာတာပဲသိတာ။သူဘယ်သွားသလဲ။ကျမဘယ်သိမှာလဲ။မိန်းကလေးသည်လွယ်အိတ်ကျိုးစားကိုတင်းတင်းဆုပ်ခါမိခိုင်ကိုတလှည့်မြတီရာကိုတလှည့်အကဲခက်လျက်စိုးရွံ့ရိတ်ခုတွေ့သည့်မျက်ဝန်းများကို၎င်းရှေ့တူတော်မလို့နောက်ဆုတ်တော်မလို့ဒူးမခိုင်ခြေလမ်းများရိမ့်ရိုင်ခြင်းကို၎င်းမကြာခဏတတွေးမြူချခြင်းကို၎င်းမထိန်နိုင်ရှာပြီရှေ့သူခြေနှလမ်းများတို့ကမြတီရာမိခလေးနှင့်မျက်နှာချင်းဆိုင်လိုက်ပါသည်အမတို့ကိုအမှန်အတိုင်းပြောပါညီမရေထထလွင်ရေးထားတဲ့ဒိုင်ယာရီတွေ့တယ်ညီမစီသွားနေမယ်လို့အတိအကျရေးမထားပါနဲ့အဲ့ဒီလိုသဘောမျိုးဆက်ဆံရေးထားတာတွေ့တယ်။အခုကအမတို့ပဲလာတာပါ။သူ့အိမ်ကလူကြီးတွေကအဆောက်မှာကျန်းခဲ့တယ်။လူကြီးတွေကငိုလို့ယိုလို့မို့အမတို့ကကုညီယုံတက်တက်ရေး။မိန်းကလေးကနီးစက်ရခုန်တန်းတွင်ထိုင်ချလိုက်ပါသည်။မြတီရာအားမျက်ရည်ရေဝဲသောမျက်လုံးလေးများနှင့်မော့ကြည့်လျက်သူ့ကိုတနာတယ်အမရဲ့။ထထကညကတညာလုံးငိုနေတာ။ညီမအိမ်မှာတော့ရှိရဲမဟုတ်လားတပြင်းရှိုက်တန်နဲ့အတူခေါင်းညိသည်အမတို့လည်းတနာတာပါပဲညီမရေဒါပေမဲ့မိသားစုကိစ္စဆိုတော့လေသူတို့ချင်းမဲ့တွေ့ပြီးရှင်းကြတာကောင်းတာပေါ့မဟုတ်ဘူးလားအမတို့ကမိတ်ဆွေတငယ်ချင်းဆိုပေမဲ့ဘေးလူပဲမင်းညာကမိမိကမိလို့ထထအကြောင်းပြောပြတော့မိမိလည်းဒီလိုပဲပြောပါရယ်ဒါပေမဲ့ကျမခေါ်မထားရင်ရောက်ရပေါက်ရရှောက်သွားမှာဆိုလို့ခေါ်သွားရတာအမတို့ထထကိုလိုက်ခေါ်ပြရစီနော်ခေါ်ပါခေါ်ပါမမိမိကလေပြန်ခေါ်ရင်ထဲခိုင်းတာလေထဲရမှာပေါ့ဒါပေမဲ့သူ့ကိုအိမ်ရောက်ရင်သူ့အတော်တွေမရိုက်မနှက်ဘူးလို့အမတို့အမခံနိုင်မလားမြတီရာရောမိခိုင်မနှုတ်ဆွန်ရလေသည်တင်းနှန်းကြောင့်မှခွာလာကြတော့မိကလေးတို့အူမှာအတွေးကိုစီနှင့်ညင်ညိတ်တသက်မြတီရာတွေ့တော့စိတ်ပုံရိပ်တွင်တော့ဒေါသထွက်လွယ်မိအုတ်ထိန်သူများကိုမြင်အောင်လျက်
ဒီအုတ်ထင်းသူများလက်တို့စေတနာနှင့်ပြန့်အပ်ခြင်းအပေါ်ထထလွင်နားလည်ပါမလားတိတိမြိုင်တွင်တော့ထထလွင်နေရာတွင်အဆောင်သူတစ်ပင်ဝင်တော်မူဘလို့အခန်းပေါ်များရောက်လာအောင်မည်နီတိတိမြိုင်ကထွက်ပြီးပဲဆိုပါစို့နောက်ထပ်နောက်ထပ်အဆောင်သည့်အဆောင်သူသည့်အခန်းပေါ်သည်များကိုဆုံရပြန်အောင်မည်အဆောင်သူတန်တရားမဆုံးသေး၍အသည့်လူများကိုမြည်တို့မြည်ပုံတီးခန့်ဆက်ဆံရအောင်မည်နီမတိနိုင်ပါလေမွေးပြန်သောဟင်းရဲ့နံသည်အခန်းတွင်မှလာ၏အတိအကျဆိုရလျင်ဟင်းချုံဟင်းပုတ်ပွက်စုသည့်ရဲ့နံဟင်းမိခိုင်သည်စိတ်ပိတ်ထားသောအခန်းတကားကိုကြည့်ကားဇဝေဇဝါဖြစ်ရသည်ထထလွင်မရှိတော့ပြီးအေးအပြန်ခရီးစားခဲ့ပြီးမနက်ခင်းရုံသွားစဉ်တော့အခန်းတကားမှာတော့ပိတ်စီလျက်ဦးဆုံးပြန်ရောက်သူကမိခိုင်မြသည်တာကထုံးစံအတိုင်းနောက်ကျမည်အဆောင်သူအစ်စ်များရောက်နေရောသလားတော့ပို့တချောင်းတော့တက်မာကိုပြီးခဲ့ရမှာမိခိုင်သည်နှာခေါင်းကိုရှုံငါရှုံငါအနံခံသည်ဘေးအခန်းကများလေဘေးအခန်းကဖြစ်စီကြာမီဆွဲတော့ကိစ္စသာဖြစ်သည်ဒေါ်ခင်ဝေအဆောင်အောက်ထက်ဆင်းချိန်ကြုံလို့ကတော့မိုးမီလောင်မေးအမျိုးဖြစ်ဖို့များတာကတော့ဒီအခန်းပဲတကားခောက်ခါခဏများဆောင်ရသည်လာပြီးဆိုတော့အတန်ဆူဆူတိတိလေးကြားရပြီးခဏတကားပွင့်သည်တကားချက်အဖွင့်၌မြင်ရသည်ငငယ်နုနုမျက်နာကိုတလဲကတင်လွတ်တွင်ပွတ်ပွတ်ဆိုသည်ဟင်းချိုဦးကိုတလဲကြည့်ကမိခိုင်ခြေလမ်းပင်တုံသည်လူသစ်လားမိခလေးကခေါင်းတစ်ချက်တွတ်တွန်းငိမ့်သည်တကားချက်တဖန်ထိုးသည်အိတ်ကိုကတင်မော်ပြစ်တင်ကမိခိုင်ခက်ငုံငူရက်နေကိမိခလေးကတော့ဟင်းချိုဦးရဲ့ဟင်းရွက်စိမ်းများပြစ်ထည့်သည်တန့်တလွန်ရွက်တွေလှိုက်ခနဲတက်လာသောရင်းနှံသည်မိခိုင်ကိုအာကတွင်းဆိုစေသည်ဟင်းချိုပူပူမစားရတာဘလောက်ကြပြီလဲအိမ်မပြန်ဖြစ်တာသုံးလာကြသည့်အတွင်ဆိုင်သမင်းဆိုင်ဟင်းသာရင်းနှီးရတော့သည်တတွေးသာမြူချမိသည်သို့တော့အကြောက်တရားကနောက်ကကပ်ပါ၏ဒေါခင်ဝေသာသိပြီဆိုရင်ငကိုနေသူများလည်းအနေချောင်မည်မဟုတ်ရှေ့ဆောင်လမ်းပြများလှုပ်လေသလားဟုစုပူခံရနိုင်သည်ပြောင်းကရွှေကန်နေကြမှာညီမလေးဟင်းချိုကိုတစုံခတ်မိရမှမိခလေးကမော်ကြည့်သည်ဟင်းမချက်ရဘူးညီမလေးရဲ့ဒီပလက်ပေါက်ကမိဘူးတိုက်ဖို့ရဲ့ရင်တွေးတော့အပြင်ထွက်ကြရတာဟင်းဟုတ်လားညီမလေးကိုသူတို့မပြောဘူးလားပြောတော့ပြောတယ်ထင်တယ်အမသမီးရောသွားလို့အပြစ်ကျူးလွန်သူတို့မျက်နှာချိုးသွေးတယ်လို့ဟီးကနေတစ်ချက်ရည်သည်တော်သေးတာပေါ့အန်တီဝေတာအောက်ထပ်ဆင်လာရင်ညီမတော့တက်တက်တွေ့ပြီးပြောလို့ပြောလို့ဆုံးမှာမဟုတ်တော့ဘူးအဲ့ဒီလိုလုံမန်းမသိပါဘူးအမရေတမိနောက်ရက်တွေမလုပ်တော့ပါဘူးဒီနေ့တော့မချက်ဘူးလို့နေရပဲနေကင်းကတမိထမင်းစားရတာဟင်းရီမပါတော့နင်းလို့ဩကိုလိုလူပါလားဂျားဝင်ညူဆူလိုက်တော့စိတ်ကိုဖြေလျှော့သည်ကတော့စကားနောက်ကကပ်ပါသည်ရီတန်လွင်လွင်မျက်နာနူးနူးဖြစ်သည်မောင်ငယ်သူရကျော်ကိုပင်အမှတ်ရစေသည်မျက်နာဒီနေ့မှရောက်တာမဟုတ်လားဈေးသွားလိုက်သေးရလားစီမသွားပါဘူးအမဘာဖြစ်လို့လဲဒန်းတလုံးရွက်တွေလေဩဒါလားအဟီးဟုတစ်ချက်ရည်ပြန်သည်ကျိုးကိုပလက်ပေါင်းမှဖြုတ်လိုက်သည်ရင်နွေးဦးရင်နွေးကြိုသည်ဦးနှင်ပင်ဟင်းရီချက်သူဒါကဟိုအနောက်ဆောင်အနာကအပင်ကခူးတာပဲအရွက်တွေမှာနှုတ်ဖန်းနေရပဲမနေနိုင်လို့ချက်မိတာအိမ်မကြီးအနောက်ဘက်ရှိဒန်းတလုံးပင်ကိုမြင်အောင်တော့ဟောတော့ကောင်းမှဟုမိခိုင်ရွတ်မိသည်။နှွေရီထွန်းဟုကိုကိုကိုမိတ်ဆက်သည့်မင်းကလေးကတော့လမ်းထိတ်ထွက်ဝဲသည့်ထမင်းတထုံနှင့်အိမ်ကပါသည့်ငပိကျော်နှင့်ဟင်းချိုပူပူချကစားတော့ရန်ပြင်လေပြီ။ထမင်းတလုံးစားလိုက်၊ငရုတ်သီးစိမ်းတကိုက်ကိုက်လိုက်၊ဟင်းရည်ပူပူတောက်လိုက်နှင့်တရှူရှူတရှဲရှဲမြည်သည့်ညစာကိုမတိမတာအကဲခတ်ရင်းကဟာနေသောဝမ်းကပိုး၍ဟာသည့်ကိုကြိုးစားဖြောင်းရ၏။ညရှင်းနိုင်ဤပါနိုင်ညတီတာပြန်ရောက်ရင်မိခိုင်တွင်ပြောစရာရှိနေပြီအဆောင်သူတွေရောက်လာပုံဟင်းချက်ခွင့်မပြီးသောအဆောင်တွင်အဆောင်အဝင်းတဲကဟင်းရွက်ကိုပင်ချက်ပြုတ်ပုံဟင်းတစ်ခွက်ကိုပင်အမတို့အတွက်ဆိုကားပြရန်တတိယသည်သည်ဟင်းကလည်းလက်စာကောင်းလာပါ၏ဟင်းချိုကိုတစုံပြီးတစုံမိခိုင်ခတ်တော်၏လက်ကလေးရတော့လေပါဇက်ပိတ်ရတာပေါ့ဟေဟူညတီတာကစားရင်တောင်ရင်အတန်ခတ်အုံအုံနှင့်ဆို၏သူတို့နှစ်ယောက်ရီမောခိုင်ညစာကိုအာပါတရာစားတောက်ပြီးတော့မိခလေးကတော့အိမ်မောကြလျက်ရှိလေပြီ
ရောင်းကျင်တဲ့အမကြီးရောင်းကျင်တယ်ဒီတိရပဲရောင်းမှာဒါနောက်ဆုံးလက်ကျန်ရှားပါးဖြစ်စီပဲအမြဲဝေထားမှာစိတ်ချရမှာစီးခေါ်တဲ့ညံလျက်ရှိသည့်စီလံကလေးမှာမိခိုင်ဖြစ်ရှောင်းလာသည်ရှုံးစင်ချိန်တိုင်းသည်စီလံလေးကိုမိခိုင်ဖြစ်ရှောင်းရတတ်သည်စီလံလေးသည်လေရန်စီနောက်ကျော်ပဲပြီးငါးဆယ်လမ်းမှာအစာပြူစီနေတတ်သည်မိခိုင်သည်စီလံကိုဖြတ်ခုနှစ်လမ်းကိုတစ်ဖန်ဖြတ်ခါ ထန်းတပင်လမ်းမှာတစဉ်ဆေးရသီးရီလမ်းသို့ချူကွေလျက်အစာပြန်တတ်သည်စိန်ကီဟာရှိမှတ်တိုင်းတွင်စင်းကသူ့ဇီးလန်လီတဲ့ဝင်လာချိန်များသည်ညသောအဖြစ်ညနေ6နာရီဝန်းကျင်ရံဖန်ရံခါတော့ညဦးအချိန်လေးသက်တင်လိုက်ပို့ရင်တော့သူတို့သည်ကော်ဖီဆိုင်တမိတမောထိုင်မြေအင်းရသို့လဲစိတ်လိုလဲရခြေဆန့်တမြေထို့သောညနေခင်းမျိုးဆိုရင်တော့ခုနှစ်နာရီခွဲလောက်တွင်မှဇီးတန်လီကိုနှစ်ယောက်အတူဖြတ်မိတော်သည် မိခိုင်ကိုတိတိမြိုင်သူလိုက်ပို့ပြီးကမှဆန်ရိတ်ငင်ကသူ့အစာသို့လေးသက်ထင်ပြန်ထက်ပေးသည်ဒါသည်သူတို့ညနေများ၏မပြောင်းသောအလေဒီနေ့တော့လေးသက်ထင်မပါခရီးကပြန်မရောက်သေးရေးမိသားသို့ထွက်ခွာပြီးဆိုသောအသည့်သည်ကနက်ဦးရမြမာတော့မိခိုင်အားရောက်ချာချာဖြစ်စေသည်ရုံးချေတွင်ဒီခန်းစားမှုကမသိသာညနေခင်းဆိုရင်တော့အလွမ်းကနိုးထားတဝင်ပေပြီ လိုင်းကားပေါ်ကအစင်ကားလန်ကူလျင်အကျင့်ပါနေသောမျက်လုံးများကဘေးဖယ်ညာသို့ငဲကြည့်မိတော်သည်လမ်းကူးရာကြည့်ကူးမှပေါ်ဘာလို့တလောက်အလင့်လိုနေရလဲကားတွေကတလောက်ရမ်းပြီးမောင်းလာတာစသဖြင့်ပူပန်တတ်သောစကားများစွာကြားနာခဲ့ရသည့်ညနေခင်းများထမင်းဆိုင်ပါသည့်ပလတ်စတစ်ချင်းနှောင်းငယ်ကိုလက်တွင်တင်းတင်းဆုပ်ရ၏လက်တစ်ဖက်ကထိုချင်းကိုဆွဲကူကတစ်ဖက်ကတော့မိခိုင်ကိုတွဲထက်သူသည် ခုတော့အဝေးတွင်ရောက်နေပြီခိုင်မငို့တတိယမှာရပါမလားတတိမရပဲကြက်မဲ့သူမရှိတော့ဘူးဟာဆိုပြီးပြောများနေမလားနှုတ်ဆက်ရသည့်ညနေကချစ်သူအပြောကိုကြားရောင်းတော့မိခိုင်ခြေလန်းပင်တုန်ကျင်သည်ဘေးပြီးဝဲရသို့ရောင်းရမ်းရှာခြင်းသည်ပြောမှပြောရပလီဒီတုန်းကတော့သူ့ဘလို့တုံ့ပြန်မိပါလေမလွမ်းမဲနေပါမလားလွမ်းမှာပေါ့ခိုင်ကားဖြင့်အတူရှိနေရင်တော့လွမ်းနေဟာ သူပခုံးထက်မိချင်းအတူရှိချိန်မှပင်လွှမ်းရကြောင်းတမျိုးတည်းရှိပါလျက်ဝေးကွာရသောနာယီများစွာအတွက်လွှမ်းရကြောင်းနားလေစီလိုတော်လဲမိခိုင်ဒီထက်ပိုး၍ဖွဲ့နှွယ်မဆိုတတ်ပေထိုခဏ၌ကြည်နူးခြင်းဆွတ်သောချစ်သူရည်တန်ပခုံးစွန်မှမျက်ရည်တစားကျလိုက်သေးတာကိုမောင်သိခဲ့သလားဒီမနက်မှပင်မိုင်များစွာဝေးကွာသောအရမစကားတန်တို့ကိုဖုန်းကားတစ်ဆင့်ကြားရတော့ငွေကုန်ကြည့်ကြများတော့မှာပဲဟု ပူပန်ခြင်းဖြစ်သည်နမနစ်မြစကားဆိုပြီးတော့ဖုန်းချရင်မိခိုင်လို့ဆော်ရသည်လွမ်းချောင်းပြောရင်တော့နေဝင်လျင်ပင်ဆုံးမည်မဟုတ်လေခုတော့ဈေးခေါ်တဲ့ညံစီမြေညနေချိန်စေတန်းလေးတို့မိခိုင်တယောက်သာရှောင်ရလေပြီလိုင်းကားပေါ်မှအစင်းတွင်ကပ်ပါလာသေးသောအပူသည်ပြင်ပလေးနှင့်ထိတွေ့တော်မှလွင့်ပြောက်ရသည်စေတန်းလေးရဲ့ရောင်လျင်စိမ့်ဆူနုထွေးသောအသည့်အရွယ်ရောင်စုံကိုမြင်ရရင်တော့ မိခိုင်စိတ်ကရွှင်လန်းလာစမြဲဒီညနေလေလေးနဲ့အထိနိုင်အပန်းပြေပြီးမို့ဈေးတန်းတဲဝင်လာချိန်တွင်မိခိုင်အထိုင်အလျောက်လမ်းဆန်းနေခဲ့ပြီစိမ့်ဆူဆူတံပရာတိမြအားချင်းနေထက်ကငုတ်တုတ်ထိုင်ကခက်ရွှင်ရွှင်ဈေးခေါ်သည့်လူငယ်လေးနှင့်တစ်ဖက်ကကုံစိမ့်တဲ့အမျိုးသမီးတို့၏အပြန်အလှန်အချီအချာစကားဆိုပုံကိုငီးကပြုံးပင်ပြုံးမိသည်အမလီဟဲအော်ဟစ်ကျင်ညာနေလိုက်တာ မင်းပြစီကဘာမို့ရောတံမြာသီးတွေလေခြံထွက်ခြံထွက်ဘဲတံမြာသီးကများခြံထွက်မဟုတ်ပဲမိုးဖော်ကကြလာတာမို့လို့ရောဟာဒီတံမြာသီးကပိုးသက်စီလုံးဝသုံးမထဘူးတိလားအော်ဂန်နစ်အော်ဂန်နစ်ဘေးကလားရှင်ပြပြရည်တန်တို့သည်မိခိုင်နောက်ကျော်တွင်ကြံ့ရစ်ခဲ့သည်နေအလင်းကွဲစားပြူပြီးမို့ဈေးလန့်လေးသည်လျှက်စစ်မိအောင်ဖြင့်တဖန်လင်းပါနေသည် ညဦးပိုင်းအထီလေလှုပ်လှုပ်ခက်ခက်နိုင်စေဈေးတဲ့တို့၏အပြန့်အစိုင်ဈေးခေါ်တံများဈေးဝယ်တို့၏ဈေးစကားညှိဆိုတံများဈေးရန်လေးတွင်ကားတစ်စီးလာလေတိုင်းဘန်းလိုက်မှာကနေရာရွှေပြောင်းကနေကားလွန်ပြန့်လျင်မူလနေရာလန်းလေ၌နေရာယူမြဲတိုင်းယူသည့်ဈေးပန်းတဲများကိုတွေ့ရိုးတွေ့စင်လိုတွေ့ရပေသည်မိုးရွာချိန်ဆိုရင်တော့ ရှိဆက်ဆက်ကြအောင်ဆိုတော်လေဝဲသူထံအရောင်လက်ပါသည့်မျက်ဝန်းများနှင့်ငီးတတ်သောဈေးပန်းတယ်လေးများ
ซีเวโรดีซีเชนเอซาดีสวยกาซีสายคมยาโปซีแปมยาโปขึ้นจริงดีซาตาคมยาแทนจุงวีเลียเสียจุงอารอหินเสนนิมีซีโนมาจะไปเรื่อยจามีเอเชมารูดีอาจารย์ปัญญาไหนกว่าจะโตเลยวิงวีช่วงวีอาซีแมนเชซาดีอาจารย์ปัญญามารอแทบจุพิจารดีเอชิลูกงลุลุยาดีคิดด้วยแล้วก็ยันนิลิลิปัสสันเอปาลิลิพิยาดมยากา กงสีเจนงจะเย่เย่เดชงาเอียนแค่ลิมีอสุยาวันเดียมยาล่าซาจะเจนเดลีกงสีนงกาโจยเป็นไรเดบมามีใครนู่รู้ตามแม่ลุยมาอัจวะแต่ชูจะเสียพี่ยาดีมีใครดีตุเชจวนแค่ลิลิชาวเลียชีดีสีเวียมยาหน้ากาเสียเลชีชาวลายาดีมูยาเลียนชุนเยซีเนี่ยเนื้อเท่ๆนายเดดีเซลันดีมูมายาเลียนเลยอตางาเดกงสิงเดรูตงตีเย่เนี่ย อชูนิยามยานายสูสีสีนายเมงาอจีกุนจิมยากะขาเยซูกาชินีดีแลมปอเนชาเลียมีใครพิจารณาดีมีใครมาปังเวียนตาลุยมูพีพีกาไซโคมยาสีอจีจะเชื่อเป็นมวยเย่จะเชื่อมยาอจียาวเลียนเบ่บ่าวเอ้อมเล่มาเย่สุดโต้แต่ชีสวยโคตรใจยาลิมีจะชูกาเมียนแมนจะมีเนบี แต่ไม่ยาดีเงยดีเขียนจริงดีสิรู้กูโตตีนียาดีเชื่อสาวกูไม่ใช่โตสาวมาเนี่ยมีรอเลยอายุยังมีอยู่สองอัตโนนัยคงดูสาวและไม่ยาดีประมาณอัตโนตามไม่อยู่ในอัตโนยาดีมีความเยอะเช่นเขียนจริงดีและแพ้มองยิ่งเยอะเปลี่ยวโตแต่ตลอดสารลายหูตีจวนสามยาดีรามีผู้ดีกูชิมอลูเซนเนี่ยตีนียาเลยดี เฮ้งาใส่งาเห็นหนูกูจะจำมาซาไหนมูซีเย่เย่รีเงยเจ้าแม่จุ๋มีซาเจนสิเปล่าโยซูซีรีมูรีไปเทอเจ้าไหนเวนอมาเวลูมาจุ๋มีเวมันนี่ไหนมูจะข้ามยาสูยิ่งกูจะจีทำไม่ใส่มาซีรีกาเสมาซีเย่ลาลูน่าด่ากูฮะเป้ซีเสพเป้ต้องไหนมาเลยเป้ไก่มาเลยซาเอาสีเนเชียลาลูเปียวพี่กันเด็กกันแล้วนี่ละเป้เน่ซีเชนน่าอามยาเล่นไรป่าโร นี่มาดาวเว็บลูดอกก็เป็นสิ่งเสียลูยิ่งทาร์สิริกาสิบปามละที่ยูจุกาเลยสิริต้องทาร์เวมฮอลล่าเก้อันนี้ส่งน้องกูพาตาลูดอกสิกาตันอาโปฮะอาซาจาวตีเมสุยนาอันที่น้าจาราโปมีอะไรมาให้เป็นเป็นสิเลตัวบีมันเตะเทงาโรเจตนาบีมีใครงาอาจจะบาบีอาตัวตัวเป็นลูจุนิมามีอะไรเอเมลี่ ตัวก็เพียงอาตัวเด็กตัวจุ๊กอาสักก้าวมาไปเลยที่รู้ไปสามาเปียวจาราบไปเสียอุสุเลยอาหินเช่ากางเนี่ยเปียวไรยงนาไปท่าไปไม่ขายเองไม่มีการรับเปียวราไปเอเชียมาเดียวหินเช่ากางบุสระเอออุ่นแหงวิชากางบุเลยรู้เรื่อยเลยวิ่งวิ่งมากางมุสุยหัวหาจุดตาที่หาจุดตาเนี่ยเช่าเดียหิงอาไปสักก้าวนอนมาเลยเรื่อยเลยท่าไปไม่ทุ่ยมารอพี่พี่กาจุ๊เชนเล่ไม่พิจารณาเจ้าเสียสุร ไม่มีไปช่างเวลุยาราไปท่านเอ๋ไปทุ่มเทไว้ล่าเกล้าไปมันแต่เทงาโรวิชาการมามหาบ่าวไม่มีอะไรที่รอเลยที่วิจารณ์เรื่องจะตามมองดูไปพิเทไปอาจจะตรวจเฉพาะเหตุทุ่งเงาโรในยาวตาไล่ไล่มอมอชิมอเกติราไม่ใครมาโรอาทิตย์เยอะสามยาวยี่ปีละสี่เดือนเดียวคู่ลูกสามีเลยได้กระสุนเยอะเซ็งเซ็งขี้ยันจริงดีนี่ ก็พี่เราผิวผิวซาตะเพียงและเลือดเสียมเย็นเลยเส้นไหลตาซาลูเซวันดีคู่หน้าไปอาตามยาโกนี่ดีเทนลาเอ้งบีเย็นเนี่ยดูเสียกางกางปลายทำเมียงดีดีลีแต่เทนดีย่าสาอาจูซาเปียดได้มีใครงูอาตามไม่ยาอยากจุยเธอดีตัวโตและโชยาดีกาเข้มยามยาซีเวลเลดีอาตาเห็นเป็นกันดีมีใครอ่ะนิ่งเวเซวันเซดีตัวบีใครตาโกเองในกูเนี่ย พ่ออาตามามซาโร่ลูกคนนี้เปียวชะดอลีแต่เชงอาชิมอดีพ่อพี่รู้รออะคุกอ๋อมาซาลูไม่ยาลูละอ๋อมาง่ายเลยอาตามาซามาโรอาฮาราชิอ่ะตีอยู่กูกูใส่ใจเชื่อใจมาบ่อะคุสาวมาสุรอบลูเล่ามาเลยมาโนอีน่าจาราเนอาตาเห็นเงาตัวเมทเนฮะหูโซเลโนอาณาเซกุนยันดีใครฮะอีเชม่ากามาพี่ลาบามลาเมาเย่ Kule, si dan liga ati iya dodi, mikai a leye koni dalu.
ตัวดีตันนี่รออธิณีอยู่เซนุทันแล้วไม่ยอมนายไปปั้นหน้าเวียมีตัวดีตั้งอาเดอธิอยู่ดันดูกูจ้ากาปั้นดันดูยาวลาดีอธิสงโตปั้นอคัดอยู่ดูกูจะขนาดงี้ดีนี่สุดโตนี่สิเอเซงาไม่ค่ายมีกูหนุ่ยนี่สิหนีไปมาโรนี่สิว่านี่สิพิวปั้นหนุ่ยนี่สิไม่ค่ายดีเลสเซก้าอยู่แรงดาวเดนโตปั้นคนละป่วยยุย แปดเดอมิวตาจีแทนกันไปดีเป็นเสียงที่เท่านั้นที่ยอดเท่ากับแปดมีอาหนี้เนี่ยสิบปีที่กูสาวอีงูเปียนอันที่กูเนี่ยสิเป็นจริงเนี่ยสาวซาเซน่าจะมาขอแต่งใจอาดีใครคิดที่สาวอีแต่หูชัดเจนดีๆน่าจะเป็นเงี้ยจีโตไอ้ล่าสุดที่ทำให้ใจกูเลือดจืดสวยกาคัดตัวสาวลาโตคิดที่สาวกูจุยอาดีแต่ยังยืนยันทำไมเนี่ย ไอจีเอพิวยูนิฟาวเซนต์ต่อคิดที่สาดีกาบอกเรื่องลีดูเวลาบอกยาดีสเปนโนกูเป็นแต่ฉันไม่ได้ยันนามาเลยพยาวเวงเอพิวงูก้าเอาไว้มาเป็นยันนายบาเบดีซาเต็มตัวยาบุลาเตซ่ามีใครดีเชนันสายน้าเย็มหอบบาเบอสาวเปียนโซติโกแต่ที่ที่ยามีดีคลีมีตาจูคีตัวเร่เร่เนี่ยจามีเร่น้าอยากรับเอาให้สกาจิมามุยงาตัวสายอ่ะ นี่จุ้ยมาละฮอดอจุ้ยไปเลยบาปเช่นลูกงานยาสามไม่ทราบว่าแต่ละเราไว้ชอบมั้งลูกทำไปไหมซีมีนตะคุรอแต่ไม่ทารีแต่ก็ใช่ยาสามสามไม่อีแต่ก็ไม่ใช่ยันนี่ไม่ทราบอะคุณนี่จุ้ยลูกสาระสกาจีโมหิงกาสายชียาเลี้ยงแล้วมาเป็นชีเลนเอาเปลี่ยนเลี้ยงอาอุไลเอเตลายชีโมมีจัดดีที่ลูกไม่สื่อรู้เนี่ยจีจีเซนเซนชีโมยาโรเล่ ลาสังกามายาดีลาสังวิลีเสียจอลิมเป็นใจยี่ปัญญาลาดีอีกุลกาวน้องอาลานิลีนิยาติชายาพยายามมีอีกุลกาวตุรุมียอจาดีมีใครที่เอาเทอจวนมูชิตุกุลแลนโดอัลแลนอาจะเจงามียอยาลีดีสิไปตัวต่อแข่งตะกากูมีใครงี้อยู่นี่ดีแข่งด้วยจะอุดได้ตาเจนโอโดเลยแต่ไล่ไล่เล่าแค่ต่อยิงคงดังอารอคุติมันยี่ดี เมื่อวันมีอาทิตย์เลยอาอาเต็มมือเพียงอวุ่นเจเจอาเอ็มชีรอตลูนวลเลียลยาพิการกระเด็นทัดตัวแคบเพียบทายชาลายาดีแต่เพียงจะสาใช่ดีน่าจะทักขาทักขากับปาลาดีแต่เพียงสามยามีมีอัตรายชายาต่อปูแบนแต่เพียงมะฮอจะมาดูอัตรายตัวต่อทุ่ดว่าตัวดีเลยชียาต่อตั้งเอเจมาลีมีการดีจะเวทีนายลีอาสู้ใจจีมี ยันนี่ชาวนายคอยรอมียาตีราเปลี่ยนยาเฉยไม่ได้ดียันนี่เกินเต้นนั้นจะเสด็จจะตีนี่ยี่ทุนเลยเปลี่ยนยาเมลาดีบีอาการด้วยตัวจะอุเรจะอุเรชินยีตาที่รู้สการู้จ้าเกวินจงดีที่เชิงกูสาวยีเปลี่ยนลาตัวอปอรอเปลี่ยนมาโซโลสีธนากูมียาตาบีตัวต่อตั้งเงี้ยจะจวบชูจงเมียแต่น้าสานาสิกาเปลี่ยนลาตัวกูเป็นยูซูมีรอมี ตัวว่ารู้หูจังเมื่อไรดีตลอดตัวว่ารู้ไม่จ้าไม่อยากจีเนอร์มาใหม่ยังสิ่งสิ่งสกัดลมยากาไม่ใครน่าสิโตวิญญาณที่แคบๆทุ่มมาดีนั่นล้อเองตัวเช่นนี้ไปสู่แคบๆที่จะเดินเข้าอาไม่อยากจะงามมาส่วนตาสิไปตัวต่อจะก้าวเดียวดีละก้าวแค่จุดจะคู่ใจเวลเลยเสพติดต่อสกัดแต่ดูดีละก้าวสูตรเนี่ยน่าต่อสิดูดีละก้าว อันมันเด็กเก็บพิพิธเกตอพิเศษมีพิจารณาตีเปลี่ยนมีตีรายชุดตัวอปอท่ามีโตตู้ยงจีเสตีกันยีเปลี่ยนสุวาสุทุเสยีเปลี่ยนลายทาเล็กแค่เคลียบีโจเซอุนิมีตีรากูอัดดูเช่นด้วยเลียมีใครไปทำมาส่งอาจารย์มีบุรอตุรุณเอาอีชุดตัวแต่งจะลาเปลี่ยนมีโตอัดเทมันในเดือนพิเบดีสาอโกนึกกูจำโมเป้าเว้นเจนด้วยเชื่อว่าเจลูเซ จะลาพิมยาต่อชิดเจนดีหน่วยอุ่ยชิดเสียยันแน่เนื้อดูมีใครเชื่อมาตัวเจ้าสีลาเลดีชิดตัวกูงี้มอใครชีกาเนี่ยมาดูจีเลนเชื่อมยาต่อมีตีราอีมีในเยโกมีใครมีจุ้ยกุญจงดีมีตีราอีชีแต่มาแค่นู่นตัวต่อเลนเลียจุ้ยลู่ลู่เชื่อว่าดีเป็นทุ่ยแต่ชาวเบลามีตีราดีทุ่ยจันนิกาอัลลูนาอี อาสามามันแน่ซอซอเป็นทวดีเป็นอยู่อย่างเอาแขนปอมีคู่เพียวอปวยนนนมยาเจดีอ
ပြောပြောဝေဆောင်သည်ဖြူဝင်းသောမိခလေ၏ခန္ဓာထက်လှလှပပနေရာယူသည်အင်းကြီးပုံစံမှာခက်ရွရွကိုယ်တည်းတွင်အတွန့်ပန်းပွင့်စသည်မပါလက်ကိုသာတထောင်စီကြောကြောနိုင်အနေငယ်ကားရွေးပုံစံယူသည်ထမိန်ကွေးမဟုတ်တုံးလွားဟုခေါ်သည့်စကက်ဆန်ဆန်ထမိန်ပုံစံဖြစ်သည်အစာပါရွေးပင်အနေငယ်ထူထဲသောပိစာတစ်ခုကိုအောက်ခံချုပ်ရသည် ญาติราอีญ่แหน่เปลี่ยนดีเสียอย่างมะซอนักขันตาอะหยองยี้ๆตินดีดีญ่หนิ่นเป็นปี้เปียซงปี้ผ่าวเส้นที่สั่นล้วยซามะจ้อแท่ล้วนเวเลี่ยฉิเสบวยอะเปียงเนอะคั้งงาควาดีฮ้อญ่หนิยอกดออะซ่องอะเปียนนายตะกูรีมะหุดอบีฉิตุเนอะตุญาติราอีฉิตุจ้อเซออูอะโกโทญ่หนิรื่นมามีไคซ่าหวยเมียนปูยาดีตู้ดอสะกะล้องมะซวาจ้านายาเซงกา พ่อมีดออตื่นดีและตรีเนี่ยมะซวามะกว่าญาติราอีงะตะเงเงจิงยังกงตรีตะผ่นส่งมีกาอะลุ่วินจ้ารอเลยอะฉิ่งจิ้นเต็มมะกว่าญาติราดีจ่อเซออู้แท้อะลุ่วินเฉิงนอกจ้าอีอินเตอร์วิวลีงากูเพียบี้ต้องอะคาเรมาอะลุ่ยารอดีโทเซงกาคู่ลุ่รอลาสามะกาวดีนีไนซ้านายโยตู้ดออะลุ่ลีงาเนี่ยอะตั่วหวินแดนขอลีอู้เยตะยามะกาชอกท้าจ้าดีคิดไปโม အလောက်ရကြမှာဆုလက်တဖွဲ့ဒီငယ်တဲ့ချင်းတယောက်အနည်းအပါရှိခဲ့ခြင်းကလေအိနှင့်အဝေးကမြတီတာကိုပူပန်တော့ကအထိုက်အလျောက်ပါလျာစေသည်နောက်တော့တဆင့်တက်တော့ချစ်သူမိခိုင်ကအဆောင်မှာငါအချစ်ဆုံးပဲစေဦးရဲ့သူ့ရှေ့မှာရောသူ့နောက်မှာရောက်လာတဲ့သူတွေရောငါသူ့လာမခင်မိဘူးတိလားအေးလေရောက်စားနေကငိုနေတာကြည့်ပြီးတနာသွားတာလည်းဖြစ်ရင်ဖြစ်မှာ နေမဲပြောတော့နောက်တာပါခင်ဗျာငါနဲ့အကြောင်းစိတ်ဦးကိုခဏခဏပြောတာပဲမေးကြည့်မိခိုင်သည်မြတီရာဤဖြူဝင်းသောလက်ချောင်းဖောင်းပြပြလေးများနှင့်ကျော်စီဦးဤညိုသွဲသောလက်ချောင်းတို့တွဲဆက်ထားပုံကိုမကြမကြစိုက်ကြည့်လျက်ပြုံးမိရသည်အပြုံးအပြော်တို့သည်သူ့ထံကူးဆက်၏ကြည်နူးမှုစိတ်အစင်မှလေးပြေးနိုင်ပင်စီမျောသည်မေမြဟုသောမိခိုင်ခေါ်ဝေါ်နေကြအတုံးအနှုံးသည်ပင်ကျော်စီဦးတို့တငယ်ချင်းတစ်တိုက် ခေါ်သည်ဆိုရွေးလိုက်ပါတုံးမိရသည်မေမြတန်ရုံးစင်နှင့်ချစ်ချင်းသည်ထိုအမိနာမတွင်ပါဝင်လျက်ဟုတ်တယ်မမေခိုင်မေမြစကားဆက်ကွန်ပြောရင်ခိုင်ကလေဆိုတာနှစ်ခွန်းတော့အနည်းဆုံးပါတာပဲလူမမြင်ဘူးခင်ကလေးကမမေခိုင်ကိုကျွန်တော်ရင်းနှီးပြီးသားပါဘာမမေခိုင်လဲငါတို့ထက်လာပိုင်းငယ်တဲ့စေဦးရဲ့ငါတငယ်ချင်းကိုမမေခိုင်မခေါ်နဲ့မေခိုင်ဒီကော်ဖီခွက်ကိုပြန်ချကာရီမောမိတော်သည် ကျွန်တော့ကမမေခိုင်အေးမေခိုင်အကြောင်းပြောပြောနေတာအဆောင်မှာတော့မေမြကကျွန်တော့အကြောင်းမှာပြောရလားဒါမှမဟုတ်ဘသူ့အကြောင်းများပြောပြသေးလဲနေပါဦးငါကနေ့အကြောင်းမပြောပဲဘသူ့အကြောင်းအရေးလို့ပြောရမှာလေဟင်ငါ့ကိုရန်စနေရဲ့ပေါ့မြတီရာကကျော်စေဦးဤပခုံးဆုံးကိုလက်တိဖြင့်တစ်ချက်ထိုးမိဟန်ပြုသည်နှကန်းနှလွားမှာတော့ကော့ပြန်တက်လျက်ရှိလေသည် မြတီရာလေးတန်း၌ချစ်ချင်းမြတ်တာဆွဲ၏။တငယ်ချင်းမို့ဟန်မလို့တော်ယင်းဤပုံစွာတတအရေးကလည်းကပ်ပါလျက်။သူလား။ကိုစီဦးအကြောင်းပြောမှပြော။ငယ်တငယ်ချင်းတွေဖြစ်တဲ့အကြောင်းညင်းပေါ်ညင်းဘက်တွေဖြစ်တဲ့အကြောင်းခဏခဏပြောပြတယ်။ချစ်သူတွေဖြစ်နေပြီဆိုတာတော့မနစ်တနည်းကမှပြောတာ။ကျော်စီဦးကမြတီရာထံအကြည့်ရွှေသည်။မြတီရာမျက်စောင်းချီလိုက်ပေးသည်။ အမေငါရှက်လို့ပါစေဦးရဲ့ငါကမိခလေးဟာကဘာပက်ပြီးကြော်ညာနေရမှာလားသူငယ်တငယ်ချင်းတွေကိုတော့ရှက်တာနဲ့ခုထိပြောမပြရသေးဘူးငါကဖြင့်ပြောပြတာကြာပေါ့ဟင်သူတို့ငါကိုဘာမှလဲလာမမေးကြဘူးနော်ရွှေရီရောမက်ကေတီရောအောင်ကျော်ရောနင်းမပြောမချင်းမသိချင်အောင်ဆောင်နေလို့ငါမှထားတာနင်းတော်တော်ဆိုးပါလားစေဦးရဲ့မြတီရာအီလေးတန်းမှာရှင်မြဲရှင်လျက်ပင်အပြုံးကနုနု မြဝန်ရိတ်ကမြူးရီရီထိုစဉ်ကတော့မိခိုင်အတွက်ဒီလေတန်ဒီအပြုံးဒီမျက်လုံးတို့သည်စိမ့်သက်စေသူမျက်နာထက်ထိုးထိုးသောအရေးမခိုကပ်သည်သူသည်တငယ်ချင်းမိတ်ဆွေအပေါ်ထားအပ်သည့်ချစ်ချင်းမြတ်တာမှအပါတစိမ့်ယောက်သားအပေါ်ခန့်စားသက်ဝင်သောအချက်မျိုးနှင့်မြူးတမုံစားမျှမဆက်ဆက်မိသည်ခန့်စားမှုအတိအဆန်းဟုသမျှ၏အပြင်လောကနိုင်
ตั้งแต่เจ้าไม่สวยรู้เนี่ยนี่เปลี่ยนมีใครมีใครเมียนด้วยตั้งแต่เนี่ยมีอดีตนี่รู้ไปนี่เอามาประมาณเข้มเงินตัวมีเนี่ยสูงเนี่ยเอามาจีประมาณเอาลูกหลานกิ้วใส่เฉยๆที่มีอดีตนั้นได้ที่ลูกสูงเนี่ยจะต่อหมู่ยาตัวยาเลี้ยงหูมีใครไม่เที่ยมเงินสบู่จีคุ้มเงินตัวยาได้มีอดีตนี่จะเพิ่มต่อสามเงินนะมีอดีตนี่ ทุกเดือนก็ต้องรู้สึกว่าวันจันทร์จะสิ้นปีตาปีรากาเมื่อไหร่มีอาทิตย์ที่เอ็งไม่เห็นเปลี่ยนที่มีใครอ่ะและเพื่อต้องเห็นสวยสดีสติกว่าจีเน่เชนวยพาวทาร์ไปดีนี่จะเสียทุกอาทิตย์ชาทาร์ไปดีนี่วันเลี้ยงเป็นมีเปลี่ยนเช่นเช่นพิจารณาต่อเส้นลากูสาวเทนดีประมาณทุกเดือนก็มีเปลี่ยนดีพี่เอาไหนกูได้อากูอยากดีลีปีก็ตัววิญญาณพี่เอามีหนุนลีเชนวย ตัวต่อไปถึงกูรอไปช่วยเมียเชียงกงหน่อยดีเช่าต่อปุ๊กปะขอแค่บีมีมันยังเสียแล้ววันนี้เอาค่ะมีอะไรก็พยายามอยากกูน่าทำยังดีเอช่าแค่บอกเนี่ยกามูและเพื่อจะส่งหนังส่งเวไนก้าจะเข้าไปเช่นเอาเมียทำงานแต่ชุดแต่งมันไม่เบบีจะรอเนี่ยไม่พยายามตัวเนี่ยมาตาสกัดแต่งแค่โอโอเนี่ยแต่ก็ที่ได้ดีเอ็งกูรอไม่พยายามดีบุคคลย์ พี่ๆกูปูเจ้าเด้มาม่าเองดาวอยู่แล้วพี่ๆก็ตบมือดูเจนดูเจนตบหัวดูลายยาละเลยมาม่าอยู่เรื่อยๆตีตบมือจ้าบุสุลาอะคุงอากาเสือเนี่ยสูบลูกพี่ไม่เล่นมาตีบุงาเจ้าเด็กใครเนี่ยเสือกูเองอาตีเลยมาหัวละตีรอตีบาร์เลยเงาหงาดูงาเอวกาจะช่วยเรื่องนี้จ้าละพี่รู้ตีเลยมองลีเอาจะขาดจะลีดูหนาวจะแทนแทนอะไรดีละมีอาตีละอีมีลงสูมา พี่เอาได้ไม่เอาจนเป็นเล่นนี่หัวจะรอเราอ่ะอินเปียโนงาโรเสือเนี่ยยังคงมาเปลี่ยนจุดนี้บีรูเปลี่ยนอะไรดีเลยงาชีรอบ้ามาไม่เปลี่ยวบุเหงากวยยาจารอไม่กูเปลี่ยวเลยเลยที่กางตัวลงเนี่ยงาจีมีอาบาบุสุลาไม่เปลี่ยนเปลี่ยวปลาอะไรเสือกาลีหูอาซาจีโดมีอะไรอีสักลมยาโกจ้าอยากเป็นยาสีกามูมีใครมันยิ้มอยู่ ชิเช่เมียตาอาจารย์เจ้านายาราเสียชนะเสียไปเบ้จามารู้อาจารย์ก็ชิเช่นามาโฮลูตาเจนท่าเอตโตชิเช่นเดียหูดมียาดีโลกาอีเงี้ยเจียอาชีกันแม่พี่ป้าดีหูมีใครจะอีเนื้อตู้กูจะรอชิดาเบ้ฮะมีใครดีพี่เอาไหนมีมองมองเอาไหนจะเล่นเล่าดีมียาดีเมียวมียาโกเงี้ยสุดีเงี้ยแต่ย้อนเส้นเลยปารากูเงี้ยเจ้าเจ้าบอก งาก้าเลยตู้เอเชียวตู้ก้าเลยงาเอเชียวงาลูกวิญญาณเดียวในเดียวเป็นรามามีมามหอบุใครตีเอล่ะพาลูกวิสกาเปียวลาโรพายเอ็มหอบุตบอเปียวลามีอะไรดีชิมอลีกาเบนี่จ้าสิโกจะพยาพยาควาดีสิกลิมยาโกจีตีแต่บ่ดีจะพี่พี่สู้ลาดีนี่จ้าสิมยาโกและชาวเทนี่สู้เลียนเนี่ยเลียมีใครกับยากยาวาอีมีอะไรดี ในจ้าสิบงกูและเนี่ยเอาลายดีในอุตาตูเตียงกูเตียงลู่ยังอาเบ้สิ่งแรกบอกว่าจ้าชิมีจ้าดีทุกเช้าเราเอ็มแม่มาเตียงเปียวมีจ้าดีวิจัยยิ่งสุดต่ออันยงสกัดดีน่าจะเช่นนายแม่มาเตียงเชื่อเราไม่หูมีอะไรอยู่มีใครมาไม่ตีนายดีกันจะมาดีเอ็มแม่เตียงโตเท่าโตมีอะไรเสียพี่จ้าตูรู้ไม่ตีมาหูตัวโตไม่มีตาดีโตอันนาเกะกูผู้เป็นเจ้าจ้ามีอาซา ที่สุดเป็นด้วยชิมโมเจเน่มิลโยจาดีเส้นเสกสกัดลมยาเนี่ยเปลี่ยนแปลงตาสาวจะเอาด้วยเป็นน่าสงสารยานาโกและมันจีดต่อมีใครมาอนาคตโกมีจีโรเซเนลาไปดีตัวอนาคตโกย่อมีอะไรอีอนาคตโกบ้างจุดเด่นที่มีโรเซอทุเดลเลมาพี่ดีมีอะไรอีเด่นจะคอยพี่เดินเสียแทนยาพูดต่อจะขนาดน้องนี่ใจขมยาเชตุด้วยลิเม สุดท้ายตัวจะหอจันเน่ขมยาแค่มาติ่งเชื่อเนื้อเลี้ยมาเบ้สุดท้ายมีอะไรจะหอจะกูจ่ายเงินจนเบ้สิ่งเหล่าใช้ยามีอาซาหอตัวกูอามนาดีประมาณตุจิโมเกบุลีดีคุรออนาคตดีมีใครเชื่อมาไม่เป็นหัวจะว่าเจ้าเทนเลบีละหัวยามาไม่เย่หัวข้ากามีมีต่อเลยมาหัวมันแมนดีสกาโซเลียนับยาวยืนเป็นมาสุดท้ายตัวก้าวเนี่ยดีอาซาวนี่แต่เอเชียนโซอาซาวตัว มันมีมีโชว์จะสาวลงเรียนช้าๆบ้าๆจะแค่ตาชิดีที่เอาแค่เรียนนี่ดู
Ani isi luji san la dole. Si mo shun bia tabo mano gong la di mammi mi cho di. Ami na ma a jengu. Mi du mia ma ko bia be. Mamma hu da a long a a sin a se. Nyo su ko wo ge cha du di. Tuaro ma pio ba ne on kaye. Di a chen cha win ye. Cha win ne du be a pi pi ma. Kai bi ga ni a chi ni ji bi ro. Win ting bi na a lu da. Mamma pio bia ra di la. Mi kai di. Ta bien te cha go ka li li cha yi. Tabadu adre piti yadi dogama, mimi apulubin lam yai ladi. Mammy micho toquado, mikaidi. Gadinta, nuelia, leza yadi. Mielo sogo, meta midi. Dudo, boye miaga, da wele le bobause. Miena ye mia, saga demia, she demia. Ho, mamma kainuga, a soji ipio nibi. De garpuin de, che de. Saga dangu jadi ne. Nui yi tun so digo, tati yadi. Tatalun in Iago, Jamla do, Jantu lady. Didi mia yabi, tabemia jalimbe. She may be Luham yane, tatare pitodi. Ange ye luandole. To a ye gobin, so de hem yanama. Mikai no e caruna se go, no tazedi. A me a pa down do ro a bo, a sin, ada ana she daddy, the mele. Jamma detobe, a lolo chin, I da who so guy. Mikai ma, the najin ne, she mo yadi.